မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ1ရက်နေ့နေ့သစ်ကူးနဲ့အစံလွှဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါသတင်းတွေထဲမှာတော့2024ဟာကချင်ပြည်သူပြည်သားတွေအတွက်အောင်မြင်မှုတွေရရှိတဲ့နှစ်ဖြစ်တော့မယ်လို့2024နှစ်သစ်မိန့်ကိုမှာကချင်လွတ်လပ်ရေးအဖွဲ့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန္ဒကပြောဆိုလိုက်ပါတယ်လာရှိုနမ်ဒူကာလမပေါ်က E9 တတာဘုံဖောက်ခွဲခံရပြီးထပ်ပိုင်းကျူးကျသွားပါတယ်သတင်းလွှာတွေထဲမှာတော့တစ်တုံညာနှစ်ခွန်စစ်စင်ရေးနောက်ပိုင်းမြို့ပေါင်း16မြို့ကပြည်သူတွေလူခွင့်ရေးချိုးဖောက်မှုတွေကိုခံနေရတယ်ဆိုတဲ့အကြောင်းတာအမျိုးသမီးအဖွဲ့ရဲ့ထုတ်ပြန်ချက်အပေါ်သတင်းပေးပို့ချက်နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကသူ့ရဲ့မိန့်ခွန်းထဲမှာတော်လှန်ရေးအောင်ပွဲနဲ့ပတ်သက်လို့ဘာတွေထည့်သွင်းပြောကြားခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိန့်ကနေတင်ဆက်ပေးသွားမှာပါ။စစ်ကောင်စီကိုတော်လှန်ကြတဲ့တော်လှန်ရေးအဖွဲ့တွေရဲ့အောင်မြင်မှုဟာပြီးခဲ့တဲ့2023ခုနှစ်အတွင်းမှာအတိုင်းထက်အလွန်ထူးခြားပြောင်မြောက်လာပြီး2024ဟာကချင်ပြည်သူပြည်သားတွေအတွက်အောင်မြင်မှုတွေရခဲ့တဲ့နှစ်ဖြစ်တော့မယ်လို့2024ခုနှစ်နှစ်တစ်မြင့်ခွန်းမှာကချင်လူ့လိုက်ရေးအဖွဲ့ချုပ် KIO ခရဖို့ချုပ်ကြီးအမ်ဘန်လာကပြောဆိုလိုက်ပါတယ်ဒီကနေ့ကချင်ပါတာနဲ့ထုတ်ပြန်တဲ့အဲ့ဒီမိန့်ခွန်းထဲမှာစစ်ကောင်စီကိုတော်လှန်တဲ့အဖွဲ့တွေကြားအချင်းချင်းနားလည်ဖို့လိုအပ်ပြီးလူမျိုးစုတစ်ခုနဲ့တစ်ခုကြားတော်လှန်ရေးအဖွဲ့တွေကြားဖြစ်ရှင်းလို့မရနိုင်တဲ့ပြဿနာတွေမဖြစ်ပွားဖို့လည်းတတိထားသင့်တယ်လို့ထည့်တွင်းပြောဆိုထားပါတယ်မိမိတို့လူမျိုးအမျိုးသားရေလွတ်မြောက်ရေးအတွက်တော်လှန်ရေးလှုပ်တဲ့အခါဆင်းရဲဒုက္ခကြုံတွေ့ရမှာဖြစ်ပြီးအဲ့ဒီအခက်အခဲတွေကိုလည်းကြော်ဖြတ်ဖို့လိုအပ်တယ်လို့ကြောက်ရွံ့ပြီးလက်မြောက်အရှုံးပေးတာမျိုးလည်းမလုပ်သင့်တဲ့အကြောင်းလည်းတိုက်တွန်းထားပါတယ်ရှမ်းပြည်လာရှိုမြို့နယ်အတွင်းလာရှိုနမ်တူကာလမပေါ်က E9 တတာဘုံဖောက်ခွဲခံရပြီးထပ်ပိုင်းကျိုးကျသွားတယ်လို့ဒေသခံတွေကပြောပါတယ်။မင်းညနှစ်သက်ကူညတကောင်အချိန်မှာလာရှိုမြို့နယ်ခုနှစ်မိုင်လောက်ပဲကွာဝေးတဲ့လာရှိုနမ်တူကာလမပေါ်က E9 တတာဖောက်ခွဲခံလိုက်ရတာဖြစ်ပါတယ်။လက်ရှိမှာတော့လာရှိုမြို့ကနေတခြားမြို့တွေဘက်ကိုဆက်သွယ်နိုင်ဖို့လာရှိုနမ်ပေါင်းမိုင်းရဲ့ကာလန်တလန်တွေပဲကြန့်ရှိတော့ပြီးလာရှိုမြို့ကိုဝင်ရောက်နိုင်တဲ့လမ်းကြောင်းအလုံးနီးပါးဖြတ်တောက်ခံထားပြီးဖြစ်ပါတယ်။ဒါကြောင့်ဒေသခံတွေစာနယ်ရိက္ခာပြတ်တောက်ပြီးမြို့တွင်းမှာတိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေတယ်လို့လာရှိုဒေသခံတွေကပြောပါတယ်။ဒါအပြင်ဒီဇင်ဘာလ29ရက်နေ့တုန်းကလည်းလာရှိုမြို့နယ်ဟန်နာရွာကနေလာရှိုမြို့ကိုဈေးဝယ်သွားတဲ့မိသားစု3ယောက်မောင်းနှင်လာတဲ့ဆိုင်ကယ်ဟာအိနန်းရွာအရောက်မှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်အသက်30အရွယ်ရှိနန်ကျင်းခန်းဆိုတဲ့ကျောင်းဆရာမတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဘယ်ဘက်6ရက်တစ်ဖက်ဖြတ်တောက်လိုက်ရတယ်လို့သိရပါတယ်ဒီဇင်ဘာလအတွင်းတရုတ်နိုင်ငံရဲ့ဂျာဝင်စစ်စမှုနဲ့ညီနောင်မဟာမိတ်3ဖွဲ့နဲ့စစ်ကောင်စီတပ်တို့ဟာတရုတ်နိုင်ငံကူမင်းမှာနှစ်ကြိမ်တိုင်တိုင်တွေ့ဆုံဆွေးနွေးခဲ့ကြပေမဲ့သဘောတူညီမှုတစုံတရာမရဘဲနှစ်ဖက်တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်ချင်းမြင့်နဲ့ဟာခါမြို့မှာဒီဇင်ဘာလဒုတိယပတ်လောက်ကစပြီးအမိတက်လို့မရသေးတဲ့ဝက်ကူးဆက်ရောဂါတစ်မျိုးအဖြစ်များနေပြီးကူးဆက်ခံရတဲ့ဝက်တွေတည်ဆုံမှုတွေရှိနေတယ်လို့ဟာခါမြို့ကဒေသခံတွေကပြောပါတယ်ဖြစ်ပွားနေတဲ့ဝက်ကူးဆက်ရောဂါတွေကြောင့်ဖျားနာနေတဲ့ဝက်တွေကိုဆေးထိုးရင်လည်းမသက်သာလာသလိုတချို့ဝက်တွေဆိုတည်ဆုံရတဲ့အခြေအနေထိရှိနေပြီးအကောင်ကြီးတဲ့ဝက်တွေကအကောင်သေးတဲ့ဝက်တွေထက်တည်ဆုံမှုနှုန်းပိုများတယ်လို့လည်းဟာခါမြို့ခံတွေကပြောပါတယ်လက်ရှိဖြစ်ပွားနေတဲ့ဝက်ကူးဆက်ရောဂါကာကွယ်နိုင်ဖို့အတွက်ဆောင်းတွင်းကာလာအေးတဲ့အချိန်မှာဝက်တွေကိုနှွေးနှွေးထွေးထွေးထားဖို့လိုအပ်တယ်လို့ဝက်ချံတန့်ရှင်းရေးကိုလည်းအစဉ်အမြဲတန့်ရှင်းထားရပြီးစားကျွန်းစားကြံတွေကိုမကြွေးဖို့နဲ့အနည်းဆုံးဝက်ချံကိုနရက်တစ်ကြိမ်ပိုးသက်စေဖြန်းပေးဖို့လိုအပ်တယ်လို့ဟာခါမြို့ကတွေ့ဆန်ရှာဝန်တယောက်ကလည်းပြောပါတယ်ဟာခါမြို့အပါဝင်ချင်းပြည်နယ်ကဒေသခံတွေဟာဝက်မွေးမြူရေးကိုတနိုင်တစ်ပိုင်အဖြစ်အိမ်တိုင်းလိုလိုမွေးမြူကြပြီးကူးဆက်ရောဂါဖြစ်ပွားနေတဲ့အချိန်တွေမှာမြို့နယ်အတွင်းကဝက်တွေကိုသာဝယ်ယူပြီးမွေးမြူကြဖို့လိုအပ်တယ်လို့ဟာခါမြုံကတိတ်ဆန်ကုဆရာဝန်ကတိုက်တွန်းထားပါတယ်ချင်းပြည်နယ်ချင်းမျိုးသားအရေးမှာနိုင်ငံရေးစစ်ရေးကိစ္စတွေကိုပူးပေါင်းဆောင်ရွက်ဖို့ချင်းညီနောင်မဟာမိတ်အဖြစ်ဒီဇင်ဘာလ30ရက်နေ့မှာဖွဲ့စည်းလိုက်ကြအောင်ချင်းလန်းကောင်စီညီလာခံမတက်ရောက်ဖြစ်တဲ့ ZFU PDF ဇိုလန် CNO CNDF နဲ့ CNC CNDF မင်တပ်တို့ကပူးတွဲထုတ်ပြန်ကြေညာလိုက်ပါတယ်
Sumi Federal Union, PDF Solan, Chin National Organization CNO CNDF ne Chin National Council Minta CDF Minta Tung Paroga Chin Pi Long Sanya Kesa Yetwe ne Chin Tamyo Da Long Sanya Kesa Yetwe Ma Chin Yi Nang Tabo Tunyi Jane Be Pupang Pawin Jame Lu Subare Chin Yi Nang Apwe Go Nang Ye Ya Do Lagang Si Ye Ya Do Lagang Mato Matya Chujo Tiba Laba Ga Atu Duwa Pupang Yin San Biro Tunlan Tua Me Lu Le Tabo Tu Tare Lu Pyo Bare Dizamala Chao Ye Ne Ga CNF CNA Poho Tha Najoma, CNF CNA Asupwe, CDF Sali Pwene, Luto Kuzle Asupwe to Choha, Chelan Kaunsi Nila Gango, Jimba Nangebi, Chelan Pwazibo Chikan Ubrine, Chelan Kaunsi Go Pwazi Kebare, Tabime Eri Nila Gango, ZFU, PDF Sula, CNO CNDF Ne, CNC CNDF Minta Duga, Democracy Sanone, Makani Rebin, Tendu Nimia Yemashira Jang Subi, Chelan Kaunsi Nila Gango, Matea Kebulo Pyo. ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းမြောက်ကတစ်တုံညာနှစ်ခွန်စစ်စင်ရေးနှစ်လကျော်ကာလအတွင်းမြို့ပေါင်း16မြို့ကပြည်သူတွေလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတယ်လို့တဟအမျိုးသမီးအဖွဲ့အစည်း TWO ကထုတ်ပြန်ပါတယ်။မြေပြင်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘွေးရပြောပြပေးပါမယ်ရှင်။ဒီနှစ်လတာကာလအတွင်းစစ်ကောင်စီနဲ့ညီနောင်မမိတ်သွန်းဖွဲ့တို့ကြားတိုက်ပွဲတွေပြင်းထန်ခဲ့တဲ့ရှမ်းမြောက်နယ်မြောက်ပိုင်းကမြို့တွေဖြစ်တဲ့ပန်ဆိုင်ပုံကူမူဆယ်နှပ်ခမ်းကုတ်ခိုင်ကွမ်းလုံလောက်ကိုင်တင်နီတီဘောနှပ်တူတက်ရန်လာရှိုးနှပ်ဆန်မန်တုံကြောက်မဲနောင်ချိုစရံမြို့နယ်16မြို့နယ်ထဲမှာလူခွင့်ရင်ချပေါခံရမှုအမျိုးမျိုးရှိခဲ့တယ်လို့တရားမျိုးသမီးဖွဲ့စည်း TWO ကမှတ်တမ်းပြုစုထားပါတယ် TWO ရဲ့မှတ်တမ်းပြုစုချက်တွေအရအယတားနေအိမ်တွေဘာသာရေးအဆောက်အုံတွေစီယုံစီခန်းတွေစာတင်ကြောင်းနဲ့ခမတွေအပြင်လက်ဒဏ္ဍာတွေပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ဒါအပြင်အဲ့ဒီတိုက်ပွဲထဲမှာကလေး28ယောက်တည်ဆုံးပြီး48ယောက်ဒဏ်ရာရှိခဲ့တယ်လို့အမျိုးသမီး36ယောက်တည်ဆုံးပြီး89ယောက်ထိခိုက်ဒဏ်ရာရှိခဲ့ပါတယ်။နောက်ပြီးအမျိုးသား45ယောက်တည်ဆုံးပြီး83ယောက်ထိခိုက်ဒဏ်ရာရှိခဲ့တာကြောင့်စုစုပေါင်းတည်ဆုံးသူက123ယောက်နဲ့ထိခိုက်ဒဏ်ရာရှိခဲ့သူက239ယောက်ထိရှိခဲ့ပါတယ်။မြေပြင်ကအခြေအနေကို TWO တာဝန်ရှိသူကအခုလိုပြောပါတယ်။ဒီလောလောဆယ်ကဒီမြို့တော်တော်များများကဒီလိုမျိုးတံတားတွေကလည်းပြတ်တယ်ပေါ့နော်။တံတားကလည်းဒီ6ခုလောက်ပျက်စီးပြီးသွားတဲ့အနေအထားမျိုးရှိတော့အကောင်လုံးကတော်လိုင်းနေနဲ့ပတ်သွားတယ်။ဒီ highway လမ်းလည်းတော်လို့မရတဲ့အနေအထားမျိုးမှာဒီစီဆောင်တွေအတွက်ကပန်ပိုးကူနေနေမဲဟာတွေကအရန်ကိုအခက်ခဲဖြစ်တယ်ပေါ့နော်။အရင်ဆိုလိုင်းနေနေရတော့ကျွန်တော်တို့အဖွဲ့အစည်းတွေကခေပေးတွေလွှဲပြီးမှထောက်ပံ့ပေးတဲ့ဟာတွေရှိရဲ့။အခုလိုင်းပြတ်ပေါက်သွားတဲ့ဟာတွေကတော်တော်များများပြတ်ပေါက်တယ်။ဒီနှံခမ်းမှုဆဲဘက်တွေကလည်းအရန်ခက်ခဲတယ်။ဒီကုတ်ခိုင်ပိန်းနေတဲ့ဆင်းနဲ့လိုင်းတွေပြတ်ပေါက်တယ်။အဲ့လိုမျိုးနေထားမျိုးမှာဆိုရင်တော့ဒီဖိရှောင်တွေအတွက်ကူညီဖို့ကတော်တော်လေးခက်ခဲဖြစ်တယ်ပေါ့နော်။ထိခိုက်တည်ဆုံးရတဲ့အကြောင်းရင်းကလက်နက်ကြီးအသုံးပြုပြီးပစ်ခတ်တာ၊လေကြောင်းအသုံးပြုပြီးပုံကျဲတာ၊မြေမြုပ်မိုင်းပေါက်ကွဲတာစတဲ့တိုက်ခိုက်မှုတွေကြောင့်တည်ဆုံးရတာဖြစ်တယ်လို့ TWO ကဒီဇင်ဘာလနောက်ဆုံးပတ်မှာထုတ်ပြန်ထားပါတယ်။တစ်တုံညာနှစ်ခုစစ်စင်စတင်ပြီးနောက်နှွေမာလာကစပြီးဒီနေ့အချိန်ထိလေကြောင်းအသုံးပြုမှုတွေများလာသလိုတိုက်ပွဲမဖြစ်တဲ့လေကြောင်းသုံးပြီးရဲရွာထဲကိုပစ်ခတ်တိုက်ခိုက်နေတယ်လို့ TWO တာဝန်ရှိသူကပြောပါတယ်။ဒီကြဲဒီနိုဘာလာကနေစပြီးမှလေကြောင်းတိုက်ခိုက်မှုကိုအသုံးပြုတာတော်တော်လေးစိတ်လာတယ်အကျဉ်းကြီးတွေတော်တော်များလာတယ်ဥမာဒီနံပါတ်ဘက်ချမ်းမှာဆိုရင်လည်းစစ်ပွဲမဖြစ်ဘူးပေါ့နော်နံပါတ်ဘက်ရွာနှစ်ရွာအတွင်းမှာစစ်ပွဲမရှိဘူးတိုက်ပွဲလည်းမရှိဘူးလေနဲ့လာမှပုံကျဲသွားတယ်လူတွေတိတ်တယ်အစိယုံတွေပြတ်စီးတယ်ပေါ့နော်ဦးအိမ်တွေထိခိုက်တယ်အိမ်တွေနဲ့ကလေးတွေကလည်းအသက်ပေးလိုက်ရတယ်။ဒီနောက်ပိုင်းဆင်တိုက်လူရင်အပြင်သူတို့ကဒီလိုမျိုးသူပြောနေဒီယူယိုဟက်လီဟက်လာဟယ်လီကော်ပတာနာဒီလိုမျိုးလက်နက်ကြီးတွေနဲ့အများကြီးတယ်ပြီးမှတစ်ခါတစ်ခါကိုဆိုရင်ဘုံလက်နက်ကြီးတွေကို၄-၅ခုပေါ့နော်၁၀ခုမကတစ်ခါတည်း
ပစ်ချလို့ရတဲ့အဟာတွေပြန်သုံးလာတယ်ပေါ့နော်အဲ့ဒီလေရင်လည်းသုံးမှလည်းပစ်ချလာတဲ့အပိုင်းမျိုးတွေရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းကတစ်တုံညာနေကုံစစ်စေးရေးဟာနလာကျော်ကာလအတွင်းစစ်ကောင်စီတပ်ခဲခုနှစ်ဆက်သုံးခုနဲ့နမ်ကန်နမ်ဆမ်မန်တုံနမ်တုနဲ့ဘိုင်းလုံးစားရမျိုးငါမျိုးကိုတင်ပိုက်ထားပြီလို့တန်တက် PSLF-TNL-ကတိုက်ခိုက်သိမ်းပိုက်ထားတဲ့တပ်စခန်းနေမြေစိုးမှုများရှိပြီးဖြစ်တဲ့မြို့တွေရှင်းတဲ့စစ်မှန်ပြီးကစစ်ဒေသတွေကို PSLF-TNL-စစ်ဦးစီးချုပ်ကိုယ်တိုင်ကွင်းစင်စစ်ဆေးခဲ့တယ်လို့ဒီဇင်ဘာလ29ရက်နေ့ညပိုင်းမှာထုတ်ပြန်ထားပါတယ်။ အစိုးရ NUG ယာယီသမ္မတကပြည်သူလူထုကိုပြောကြားတဲ့အထဲမှာစစ်ရေးအရအောင်ပွဲတွေရနေပြီးတော်လိုင်းအောင်မြင်ဖို့မဝေးတော့ဘူးလို့ပြောလိုက်ပါတယ်။ဒီအကြောင်းအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုအောင်နိုင်ရစုစည်းထားပါတယ်။ຫນွေဦးတော်လိုင်းရေးအတွင်းမှာတော်လိုင်းအင်အားစုတွေဘက်ကအောင်ပွဲတွေအစင်းစင်ရနေပြီးရမ်းပြည်မြောက်ပိုင်းမှာစတင်ခဲ့တဲ့10နှစ်ဆက်ခွန်တော်လိုင်းအင်နောက်ပိုင်းမှာ
လာအတွင်းမှာတောင်တန်းနဲ့ပြမအကြာနီးကပ်သောပေါင်းစင်မှုတွေကိုလည်းကျွန်တော်တို့အားလုံးလက်တွေ့ကျကျလုံဆောင်နိုင်ခဲ့ကြပြီဖြစ်ပါတယ်ဒီလိုအချိန်ကာလမှာရှမ်းပြည်နယ်မြောက်ပိုင်းကိုဗဟုပြုဖြစ်တည်လာတဲ့ဒဇယ်နှစ်ခုစစ်စင်ရေးဟာနလမပြည့်ခင်အချိန်ကာလအတွင်းမှာမြို့ပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ခဲ့ပြီးအကျန်းဖက်စစ်ကောင်စီရဲ့စစ်စခန်းပေါင်း400ကျော်ကိုတင်ပိုက်ထားနိုင်တာတွေ့ရပါတယ်ဒါဟာပြည်သူလူထုရဲ့လွတ်မြောက်မှုတော်လှန်ရေးကြီးရဲ့အကြီးအကျယ်ဆုံးသောခုခံတော်လှန်စစ်ရလဒ်လို့ပြောလို့ရနိုင်ပါတယ်ပြည်သူလူထုကိုပြောကြားတဲ့နှစ်သက်ကူမိန့်ခွန်းအတွင်းမှာအခုလိုထက်သွင်းပြောကြားသွားတာပါ။ຫນွေဦးတော်လိုင်းရဲ့အတွင်းအထူးသဖြင့်2029စစ်စင်နောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဖယိုဖယဲပြုတ်ကွဲလာနေပြီးစစ်သားအများပြလက်နက်ချလာနေကြတယ်လို့လည်းယာယီသမရကပြောပါတယ်။အချမ်းဖက်စစ်ကောင်စီတပ်သားတွေရဲ့လက်နက်ချအညံ့ခံမှုနဲ့စခန်းစွန့်ခွာထွက်ပြေးမှုတွေဟာလည်းစစ်ရဲနောက်ခံတမိုင်းမှာမကြုံစဘူးလောက်အောင်အရေအတွက်အလုံးအရင်းနဲ့များပြားနေတာကိုတွေ့ရပါတယ်တစင်းတစခုစစ်စင်ရဲ့နောက်ပိုင်းစစ်ကောင်စီတပ်သားတွေရဲ့လက်နက်ချအရေအတွက်ဟာ950ကျော်ရှိလိုက်ပြီလို့ပြောနိုင်ပါတယ်နေ့စဉ်နဲ့အမျှစခန်းသိမ်းတိုက်ပွဲတွေအတွင်းမှာလက်နက်ချအညံ့ခံတဲ့စစ်ကောင်စီတပ်သားအရေအတွက်ဟာတည်ရရတက်နေတာကိုတွေ့ရပါတယ်နွေဦးတော်လန်ရဲ့၃နှစ်နေပါအချိန်ထိကင်းပြင်းတဲ့အတွင်းမှာစစ်ကောင်စီတပ်သား18,000ကျော်ကိုချေမွန်ခုခံနိုင်ခဲ့တယ်လို့ကေအန်ယူကထုတ်ဖော်ပြောဆိုထားပါတယ်။ဒါကြောင့်တော်လန်ရဲ့အောင်ပွဲရအောင်တော်လန်ရဲ့အင်အားစုတွေအားလုံးညီညီညွတ်ညွတ်နဲ့ကြိုးပမ်းသွားကြဖို့ဒူဝါလက်ရှိလကတိုက်တွန်းထားပါတယ်။တစ်ချိန်တည်းမှာပဲကချင်ပြည်လွတ်လပ်ရေးအဖွဲ့ KIO ဥက္ကဋ္ဌကလည်းသူ့ရဲ့နှစ်သက်ကူမိန်ကွန်းမှာအောင်ပွဲတွေအစဉ်စဉ်ရလာနေတာကြောင့်2024မှာနိုင်ငံရေးအပြောင်းအလဲတွေဖြစ်လာနိုင်တယ်ဆိုပြီးသုံးသပ်ပြောကြားသွားခဲ့ပါတယ်။ຫນွေဦးတော်လိုက်အထူးသဖြင့်2029စစ်စင်ရဲ့နောက်ပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်း၊ကချင်ပြည်နယ်၊ကရင်နီပြည်နယ်၊ချင်းပြည်နယ်၊မကွေးတိုင်း၊ပဲခူးတိုင်း၊စကိုင်းတိုင်း၊ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့တွေသမိုင်းမှာမကြုံဘူးလောက်အောင်ရှုံးပွဲတွေနဲ့ရင်ဆိုင်နေရပါတယ်။တော်လိုင်းရေးတပ်ဖွဲ့တွေကမြို့ပေါင်း20ကျော်နဲ့စစ်ကောင်စီရဲ့စခန်းကြီးငယ်ပေါင်း400ကျော်ကိုသိမ်းပိုက်ထားနိုင်ခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်